โอเคดุติยาป่วยมาครับดุติยาป่วยกันซะไปเนาะคุณเนาะโอเคลอเสร็จแล้วกว่ากาแฟ18ปีท่าไว้ก้าวไปเลยคุณอะไรจ้าตัวรู้ว่ากูไปอะไรตัวพี่พี่ใหญ่มาเลยมาเลยโอเคว่าเจ้ารู้เฮ้ยหูมาวะเนาะเราจะเจ้ารู้ชั้นบีกว่ากันการในท่าอะไรเสียตาบุยเนาะปุ๊บมาเปิดกว่าการในวันนี้ครับสิงหามาสเตอร์นั่นมาเนี่ยกว่าการในท่าอะไรจิโร่สิบเอ็ดลำดิวอย่างโอเคดีไปเรายูทูบไปว่ะสอลุ่มเอาก็เดี๋ยวไอ้ตาเยนี่อากาตาเยนี่ดูดูจุดนั้นจีเนี่ยจุดนั้นดีกว่ามาจะยูทูบจะจุดนั้นเดี๋ยวมันไม่มีเดียวเปล่ายูทูบเราล้อเสียมาจุดนั้นเราเทิดัน
့1 2 10စဉ်ဥပင်လောက်မယ်လို့ကြောက်ကိုကိုဂျုံကြည့်ပါထိုင်းကနေထိုင်းနဲ့မြန်မာအကုန်လုံးပေါင်းမယ်ဆိုလို့နဖက်စလုံးအယူထူအကျွန်တော်ရဲ့တဝဲလောက်တော့မသွားပါဘူးကိုတဲအောင်ကြီးဒါပေမဲ့ကျွန်တော်ဒီလိုယူယူထိုးဆက်လိုက်မယ်ဆိုရင်ကျွန်တော်ကတဖက်သက်ဆန်သွားပါမယ包洗了吧呀好给个怎样包洗了吧呀后边狗屋狗屋门的嘞အကာတာရေးပါကိုတင်းအောင်ရေး YouTube အကာပေါ့နေတာโอเคกล้องเนเน่ขาไปบาเดี๋ยวโอเคตลอดเงินนี่รู้ล่ะเปียโอเคแบบจนกูอ่ะကောင်းစင်လေးခုနကျွန်တော်ဥစားပြင်းလိုင်းကျနေတာကျွန်တော်အမြန်လွင်လိုက်တော့အဲတော့ဥစားဖြစ်သွားတယ်ဗျ
ကမရှင်တပ်ဖို့မင်းနဲ့ပြီးတော့မှကျွန်တော် edit ပြန်လုပ်လိုက်မယ်တော့ဗျစွန်းစားပေးပါရဲဟုတ်ကဲ့ကျွန်တော်အခု loss ရတိပင်ပေါ်ရောက်နေဗျောကကြတယ်ဘာလို့ကေဒီပါနဲ့ညဝိုင်းနဲ့တိုင်ရတော့မလို့ဘယ်လိုတော့ဒီလိုမမေချက်တူစီကောင်းလားဟဲ့ချက်တူစီကောင်းလားလို့ရတော့ရေဒီရေဒီခေါင်းပြားဝင်ရေဝိုင်းနဲ့စွန်းစွဲလိုက်ငင်းတော့လားလို့အစင်းရိုက်ပြီးပါတယ်ခွဲ့ကျွန်တော်မစင်းရတော့ပရင်ကိုသူရရတာဟာယူယူထိုးပွဲပါနော်ကိုအောင်သူရရခုကယူယူထိုးပွဲပဲပါကျွန်တော်ခုနလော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 နဲ့ဥစ္စာလုံးလဲရှုပ်များရောအကမရှင်တပ်ဖို့မင်းရပါပထမပွဲကွာကဟဲဟိုးနိုင်ပါတယ်ဗျာရွှေလောင်းလာရွှေတောင်ကြီးအောင်တယ်ဗျာမဟာအမှုဆုံးခြေပုံတွေကလက်ရှိမိခါတဲ့လူတွေဘာမှမသိဘူးဘာတင်မသိရဘာတင်ပြောရလဲဘာနမနေမုံနေဟာဘယ်လိုလုပ်ပေးရမလဲကိုကြီးဖုန်းကကောင်းစားနေလွင်တာပါနော်ဒီလိုပါပဲရှင်းပွဲဆိုတာသူတို့ကပြောလိုက်ကိုတွေကပြောလိုက်နဲ့ဟုတ်ကဲ့ပါကျွန်တော်အခုကတော့တစ်ပြင်ပေါ်ရိုက်နေရပါတယ်โอเคดาวอ่ะတော့ကိုအောင်မျိုးဦးကျင်းထဲလို့ကျွန်တော်ယူမလာရဘူးဗျထောက်တိုင်းမပါဘူးဗျအေးကျွန်တော်ကိုအောင်မျိုးကကျွန်တော်ကျင်းထဲတော့ကျွန်တော်မလောက်ရဘူးဗျဗီဂျီထွက်တယ်ဗျကျွန်တော်နားစချက်ဟာသိန်း30ကျော်ပဲရှင်တယ်ဗျကျောင်းမကျောင်းနဲ့ကျောင်းမကျောင်းနဲ့ဘယ်ရမ်းရပါလဲ။ဘယ်တပ်ပြီးဘယ်ပြန်ပြန်ပြီ။ကျောင်းပြောင်းပြီးကျောင်းပြောင်းပြီး။အေးလာမယ်ကြည်တာ။
เดี๋ยวเจี๊ยเราดิแพ้เปลี่ยนย้ายเลยเฮ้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 
ကိုအမျိုးကြီးကိုတဲအောင်ရိုးရိုးထဲထိုးနေဆိုပွဲပြီးပါဗျကျွန်တော်ရိုးရိုးထိုးနေဆိုဒီကျွန်တော်ရိုးရိုးထွားဒီမြန်မာနိုင်ငံမှာ 1 2 3 လောက်တော့ဝင်နေရတယ်ကျွန်တော်ရိုးထွားဝင်သူတန်းဆိုရင်တော့ပြောရင်ပဲအမယ်ဆိုရင်တော့ကျွန်တော်က 3 4 လောက်မှာဖြစ်တယ်ဗျ ကျွန်တော်အကာပါဗျ။ဟဲ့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 
โอเคป่ะครับพี่ดิโอ้ยจ้ะนี่ทริปก็แท้หมูกินไก่มาเนี่ยโหแกตัวไปเจ๊ตะติ้งแล้วซวยแล้วนี่ทริปนี่ทริปอ่ะปฐมบ่ายก็จ๋าแล้วชั้นกว่ากาไหนมาเลยอ่ะอวายองแน่ไหนมาเลยสิงห์มาสนมาแน่ไหนมาเลยปฐมบ่ายมัดลัดตู้ป่ะครับ โอเคครับย่าจะรอดีไปจีบเราเอ็กซ์หน่อยเอ็กซ์หน่อยไปคุณเอาไปโอเพนดีไปอ่ะ ကြောင်ကြောင်နေဟောဟဲ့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 ဟ
်ပါဘူး။
好吧，这边啊，进不了，我搬毛了。买了 two three 宝贝，三的嘛，三东嘛宝贝，三的嘛，三东嘛宝贝。买首瓜瓜，打完又出来。不嘛，不然呢？我是皮的，后边走了，后边在打的，表面是皮的公交。这边的又出来，这边路皮老，我们来说，我们地下的宝贝。回来你三老都叫了人工牌嘛，这个都来批了嘛。司令马带到一边。司令嘛，司令嘛吧，真的吗？司令嘛吧。这路来，我也能来，也得约上来，走哪路？这麻烦呢，知道不？下了，下了。可以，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 可以。可以，你来，你来，来，下楼改他们。口令，口令，口令。改他来。I don't know.